မြန်မာတက္ကရေ1342ခုနှစ်ဆယ်နှစ်ခုတောသလင်းလာဆန်း43ရက်6မြို့ရွှေဘုံတော်ရံအောင်မြင်စီတီတော်၅ရာ၅နှစ်ပြည့်ဗုဒ္ဓဘုဇ္ဇနိယဘွဲတော်အကျိုးညဓမ္မသဘင်၌ဒုတိယညအဖြစ်ဟောကြားအပ်သော วิริยบารมีเตยอกุเตยมโหเตมีเตยมนาจาจะเตมีเตยปัญญ์ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုယောသိမြတ်သောလက်ဆုံးမိုး၍ရှိခိုးကြရအောင်ဒီဝတ္တပတ္တိအာဒိသောရတ္တိမာပါတိစန္တိမာ သန္တာတော်ခတိယောတပတိဇာတိတပတိပြမနောအထာသဘာမဟောရတိဘုဒ္ဓောတပတိဒေသသာဓာရိတံဒေသတံပဏံဗုဒ္ဓံဝန္တာမိအာဒရံနမကာရာနုဘာဝေနသဗ္ဗေပူရန္တုသင်္ကပ္ပာအာဒိသော ယောဂီတထောင်ထွန်းပြောင်းထိန်လင်းရှင်နေမင်းသည်ဒီဝါယောဂီလင်းပြနေအခါ၌သာလင်တပတိထွန်းလင်းကြတရေတင့်တယ်ပါပေ၏စန္ဒီမာယုံမြူလာနံတောရာစန္ဒီရတယတံခေယညေအခါ၌သာလင်တပတိထွန်းလင်းကြတရေတင့်တယ်ပါပေ၏ ခတိယောယင်းသည်တနင်းပြီရှင်မင်းသည်သန္တာတော်ယရဏစိန်ကြောင့်ထိန်ထိန်တော့သည်
มิญญาตันสาสิงยังกามาตาลินตะปฏิทุนลินเจตริตินเตบาบิภารมณอกิเลสากုံคันติยันดาปุคคุติสายิอเปญญวินสาสังกะสามาตาลินตะปฏิทุนลินเจตริตินเตบาบิอถาสินสิโตกา ဘုဒ္ဓလူသုံးပါးတို့ဆရာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသီးသာလင်တဗ္ဗမဟောရတေနေယောညာဘဘေခာမဆိုင်အချိန်တိုင်းလင်တပတိထွန်းလင်းကြတရေတင့်တယ်ပါဘီတာရိတံဒေသတံပန္နံထိုသောဆိုကေကြီးကုန်တကောကုန်နှင့်ပြီဆုံးသော ဗုဒ္ဓံလူနတ်တို့ဤဆရာမြတ်စွာဘုရားကိုအာဒရံယုတ်သေးစွာနမာမိရှိခိုးပါ၏နမဂရာနုဘဝေနဤသို့ရှိခိုးမှုသောအနုဘောကြောင့်သဗ္ဗေလုံးစုံကုန်သောသင်္ကပ္ပအကျံအစီဟုသမျှတို့သည်ဘောရန်တို့တဏိတခြားတဏိအလားတို့ တို့ဝါပြီဝါကြပါစေကုန်တည်းဒါနံသီလင်္စာနိကမံပညာဝီရိယပင်စမံခန္တီသစ္စာမတိဋ္ဌာနံမေတုပိခာတိတိဒါတာလို့ပါရမီတော်ဆယ်ပါးရှိတဲ့နေ့ကယနေ့ည วิริยะปารมีကိုဟောကြားနာကြားဖို့ဖြစ်ပါတယ်เนาะပါရမီဆိုတာကတော့ဒါအရင်ညတွေကလည်းပြောခဲ့ပါပြီเนาะပါရမီရဲ့သဘောတော့တည်ပြီးသားဖြစ်နေမှာပါဟုတ်ကဲ့လားဒီတော့วิริยะအကြောင်းကိုပဲပြောကြတာပေါ့เนาะวิริยะဆိုတာကဘာလဲဆိုတော့ วิริยะဆိုတဲ့ပါဠိကိုပဲမြန်မာတော်တော်များများကနားလည်နေပါပြီเนาะဒီလိုวิริยะကောင်းတယ်ဆိုရင်ဘာပြောတာလဲတော့နားမလည်ဘူးလားနားလည်ပါတယ်ဘာကြောင့်လဲဆိုတော့မြန်မာလူမျိုးနဲ့ဗုဒ္ဓဘာသာနဲ့ဘယ်လောက်ရင်းနှီးကျွမ်းဝင်တယ်လဲရှေ့အခါတည်းကစပြီးတော့ပါဠိစကားလုံးတွေဟာမြန်မာဟောဟာတာတွေရောက်နေခဲ့တယ်เนาะ ဥပမာဝိရိယတို့စေရနာတို့စိတ်တို့เนาะဒီတရားတွေဟာပါဠိလိုပြောလိုက်ရင်မြန်မာတွေနားမလည်ဘူးလားနားလည်တယ်เนาะဒီတော့ဝိရိယလို့သူ့တိုင်းပြောတာကတော့ပို့ပြီးတော့သဘာဝကျတယ်ဟုတ်လားမြန်မာလိုပြန်မယ်ဆိုလို့ရှင်တော့ဝိရိယဆိုတာဘာလဲဆိုတော့ကြိုးစားတာအားထုတ်တာလုံးလာပြူတာเนาะ ညမစကားစစ်စစ်နဲ့ပြောမယ်ဆိုရင်တော့ဝရိယဆိုတာအာထုတ်တာเนาะဝရိယဆိုတာဘာလို့တာလဲအာထုတ်တာအာထုတ်တယ်ဆိုတာဘာလဲဆိုတော့အာဆိုတာကစွမ်းအားเนาะထုတ်တယ်ဆိုတာကပြီးဝလာအောင်အလုပ်လုပ်တာเนาะစွမ်းအားတွေရှိလာအောင်ထုတ်ယူတာကိုဘယ်လိုခေါ်မလဲအာထုတ်တာဒါကြောင့် วิริยะရှိတဲ့ပုဂ္ဂိုလ်ဟာစွမ်းအားရှိတယ်เนาะวิริยะရှိရင်စွမ်းအားရှိတယ်ပါဠိပညာရှင်များကတော့วีราณံဘာဝဝီရိယံวีราณံရဲရင်သူဤဘာဝအဖြစ်သည်ဣတိတတ္တမထောသောရဲရင်သူဖြစ်တတ်တဲ့အတွက်ကြောင့်วิริยံวิริยะလို့ခေါ်တယ်เนาะဒါကြောင့်วิริยะလို့ခေါ်တယ်လဲဆိုတော့ ရဲရင်သူဖြစ်ကြောင်းဖြစ်လို့ဝိရိယဝိရိယရှိတဲ့ပုဂ္ဂိုလ်ဟာဗာလဲရဲရင်တယ်เนาะတော်တော်ကောင်းတဲ့စကားပဲဟုတ်လားဝိရိယရှိတဲ့ပုဂ္ဂိုလ်ကရဲရင်တယ်ဒါတော့ပြောင်းပြန်ပြန်ကြည့်ပေါ့ဝိရိယမရှိပဲပြင်းနေမယ်ဆိုရင်ကြောက်တာပေါ့ဟုတ်လားဥပမာကြောင်းသားတယောက်ပဲဆိုတော့เนาะကြောင်းသားတယောက် ကျောင်းကဆရာဆရာမကဒီစာကိုကြက်ခဲလို့အိမ်စာပေးလိုက်တယ်။လုံးလာဝရိယရှိလို့ကြက်လာတဲ့ပုဂ္ဂိုလ်ကြတော့နောက်တနေ့မေးကြည့်ဟုတ်လား။စာရရလားဆိုရင်ရလာရင်ရဲရဲရဲမဖြေဝဲဘူးလား။ဖြေဝဲပါဘူး။ဖြေဝဲတယ်။မရတဲ့လူကြတော့ဖြေဝဲမှာမလား။ဖြေဝဲပါဘူး။
Lola waria masilo, pianilo, mayare bogojaro, pia majone, no? Yeela, mayeru, bachao, mayera letro, waria masilo, no? Pioluraga, waria sora, yeshin chong, ogela? Eri waria sore, deaga leve, maniga yogere, pianagara, duakudo nema, siena, no? Di waria jaro, kudo nele, ရှင်ပြီးတော့ဖြစ်တယ်ဟုတ်လားအခုတခါကြီးများတက္ကမကြီးများကောဘကအဖွဲ့ဝင်လူကြီးများကိုအားလုံးတခါတက္ကမတွေပေါ့နော်ဗုဒ္ဓဝေယဝဇ္ဇဓမ္မဝေယဝဇ္ဇသံဃဝေယဝဇ္ဇတွေလုံနေတဲ့နေရာမှာတက်တက်ကြွကြွအားထုတ်တယ်ဆိုတာဘာနဲ့ရှင်တဲ့ဝရိယလဲကုသိုလ်နဲ့ရှင်တဲ့ဝရိယကောင်းမှုနဲ့ရှင်တဲ့ဝရိယ ထို့အတူပဲမကောင်းမှုနဲ့ရှင်တဲ့ဝရိယတွေပေါ့မရှိဘူးလားရှိတာပေါ့သူ့အဲ့တပ်ဖို့ကိုလုံးလာဝရိယကောင်းနေတာသူ့အစာခိုးဖို့ကိုလုံးလာဝရိယကောင်းနေတာလဲရှိတယ်เนาะဘုန်းကြီးတို့စေတော်ကပြုံးစရာလေးပေါ့မကောင်းတဲ့ဘက်မှာဝရိယတန်တာပြောတာပါเนาะတခါကြီးနဲ့တခါကြီးအသက်ကြီးတဲ့အဖိုးကြီးဖွားကြီးနှစ်ယောက်တည်းရှိတဲ့အိမ်ပေါ့ အဲ့ဒီအိမ်မှာညကိုးနာရီဆယ်နာရီလောက်တခိုးကဝင်ပြီးတော့အိမ်အောက်ဝင်ကတ်တာเนาะအင်းတခိုးကအိမ်အောက်ဝင်ကတ်တော့ဓကမကြီးကမြင်လိုက်တယ်ရွာဆိုတော့လည်းပဲဒီတခိုးကတခြားမဟုတ်ကိုးရွာသားရှိမှာဟုတ်ဒီတော့တခိုးတခိုးလို့ဟောလိုက်ရရင်လည်းအခက်เนาะဒီတိုင်းနေရင်လည်းသူတို့အိတ်တဲ့အချိန်ခိုးချင်ခိုးသွားမှာဆိုတော့ဓကမကြီးကဖြတ်ထိုးညံရှိတယ်ပေါ့ဓကမကြီးကမေးတာတခိုးကြောက် အဖိုးကြီးတခိုးမြန်ပဲချိန်လာတတ်တော့ဆိုတော့ဒကာကြီးကဟာတကောင်းတနွဲလာတာပေါ့နော်တော့ဒကာကြီးကပြောတယ်ကျွတ်တို့အိမ်အောက်ကခိုးဝါတော့ဝရိယကောင်းလိုက်တာအခုစောကြီးရောက်နေပြီဟုတ်လားအဲ့လိုပြောလိုက်တော့တခိုးကသူရှိမှန်းပြီးတော့ထွက်သွားတာပေါ့ဒါဘာကိုဝရိယကောင်းတာလဲအကုသိုလ်ဘက်မှာဝရိယကောင်းတာနော်ပြောလို့ဒါကတော့ဝရိယကနှစ်မျိုးလုံးရှင်နိုင်တာပေါ့ နှစ်မျိုးလုံးရှင်ပေမဲ့လို့ပါရမီမြောက်တဲ့နေရာမှာတော့အကုသိုလ်ကပါရမီမြောက်ပါမလားမြောက်ပါဗျာအကုသိုလ်ဘက်မှာရှင်တဲ့ဝိရိယကပါရမီမမြောက်ဘူးဘာကြောင့်မမြောက်တာလဲဆိုတော့ရှိကလည်းတရားတွေနာလာတော့နည်းနည်းတော့မှန်းမိလောက်ပြီเนาะအကုသိုလ်နဲ့ရှင်တဲ့ဝိရိယကဘာကြောင့်ပါရမီမထိုက်နိုင်တယ်လဲမေးရင်ရှင်းရှင်းလေးပဲသူကခိုးပြီဆိုတော့တတ်ပြီဆိုတော့ဘုရုအတွက်တတ်တာလဲ ကိုယ်အတွက်လားသူများအတွက်လားကိုယ်အတွက်ဆိုရင်ပါရမီဖြစ်ပါမလားဖြစ်ပါဘူးကိုယ်အတွက်လောက်တာကတကြောင်ဟောအသက်ခံရမယ့်အခိုးခံရမယ့်ပုဂ္ဂိုလ်ကစိတ်ဆင်းရဲမလားစိတ်ချမ်းသာမလားစိတ်ချမ်းပါဘူးဟိုဒါဖြစ်ရင်သူကကိုယ်ချမ်းသာဖို့အတွက်သူများဆင်းရဲအောင်လုပ်တယ်လုပ်ငန်းပါရမီမြောက်နိုင်ပါမလားမြောက်နိုင်ပါဘူးမြောက်နိုင်မှုပြောမယ်ဆိုရင်တော့သူကဒေဝရလမ်းစဉ်မျိုးပဲဟုတ်လား ဖရာအလောင်းတွေရဲ့လမ်းစဉ်ကသူများချမ်းသာဖို့အတွက်ကိုယ်ဆင်းရဲခန္ဓာဟုတ်ကဲ့လားပါရမီမြောက်တယ်လုပ်ငန်းเนาะစာပေများမှာတော့တိုက်ရိုက်ပြတာကတော့သမ္မပဒံ၄ပါးเนาะသမ္မပဒံ၄ပါးနဲ့ရှင်တဲ့ဝရိယသည်ပါရမီမြောက်တယ်ဝရိယသမ္မပဒံ၄ပါးဆိုတာက မဖြစ်သေးတဲ့အကုသိုလ်တွေကိုမဖြစ်အောင်အားထုတ်တာเนาะဖြစ်ပြီးသားကုသိုလ်တွေဖြစ်ပြီးသားအကုသိုလ်တွေကိုကင်းပြောင်းအောင်အားထုတ်တာဘာဝိရိယလဲသမ္မပဒံဝိရိယเนาะမဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်အားထုတ်တာဖြစ်ပြီးသားကုသိုလ်တွေတိုးဝအောင်အားထုတ်တာသမ္မပဒံ၄ပါးเนาะဒါမြန်မာလို့ပေါ့ပြောကြည့်စမ်းပါမဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်အားထုတ်တာ ဖြစ်ပြီးသားအကုသိုလ်ကိုကင်းပြောင်းအောင်အားထုတ်တာမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်အားထုတ်တာဖြစ်ပြီးသားကုသိုလ်ကိုတိုးဝအောင်အားထုတ်တာเนาะ၄မျိုးမဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်အားထုတ်တယ်ဆိုတာကတော့တတိထားပြီးတော့ရှောင်ရမှာပဲเนาะအကုသိုလ်ဖြစ်နိုင်မဲ့လုပ်ငန်းတွေကိုတတိထားပြီးတော့ရှောင်တရားတရားနဲ့ရှောင်เนาะ
ဖြစ်ပြီးသားအကုသို့ကိုမဖြစ်အောင် ဖြစ်ပြီးသားအကုသို့ကိုမလာအောင်သားတာเนาะဒီအကုသို့လာပြီဆိုလို့ရှိရင်ဘုန်းကြီးတို့ကြားဘူးပါလိမ့်မယ်ဧရကပတ္တနဂါဆိုတာเนาะရှင်တော်ကကတ္တပမြတ်စွာဘုရားလက်ထက်ကအနှစ်2000ယဟန်တရားကိုအားထုတ်ပါလျက်ကွယ်လွန်တဲ့အခါဘာသွားဖြစ်လဲနဂါကြီးသွားဖြစ်တယ်เนาะဒါကြောင့်နဂါဖြစ်တာလဲဆိုတော့ တခါမှလှေနဲ့သွားရင်လှေကစောင်းသွားတော့ရုတ်တရက်မိရလှမ်းဆွဲလိုက်တာပေါ့နော်မိရလှမ်းဆွဲလိုက်တော့လက်ထဲမှာပိင်းရက်ဖြာလေးကပြတ်ပြီးတော့ပါလာတာဟုတ်လားဒါဝိနိအဘအနေနဲ့ပြောရင်ဘာမှသိပြီးတော့အကြီးမဟုတ်ပါဘူးနော်သစ်ပင်ဖြတ်တာဆိုတော့ပါစိတ်အဘဒေသနာချလိုက်ရင်ပျောက်တယ်ဒါပေမဲ့လို့သူကတောချောင်းမှာတပါးတဲ့နေတဲ့ပုဂ္ဂိုလ်ဆိုတော့ဒေသနာ မကြပြစ်ဘူးเนาะအသက်ကြီးလို့ပြန်ပြီးတော့ဆင်ခြင်ကြည့်လိုက်တဲ့အခါကျတော့ဒါကလာပေါ်တယ်ပေါ်တဲ့အခါကျတော့သူ့ဒါကိုမဖြောင့်နိုင်ဘူးเนาะအဲ့ဒီဆွဲလန်းတဲ့စိတ်နဲ့ဘာသွားဖြစ်ရတာလဲနဂါသွားဖြစ်တာတောင်တန်းဆရာတော်ဥဒ္ဓမသာရကဒီနေရာလေးမှာရှင်းထားပါတယ်เนาะနဂါဖြစ်တယ်ဆိုတာအဲ့ဒီအဘတ်နဲ့ကြောင့်ဖြစ်တာမဟုတ်ဘူးသူ့ရဲ့ဆွဲလန်းတဲ့စိတ်ကြောင့်
อาบะผิดปีราส่วนเนี่ยตัวก็ซวยขึ้นมาซวยมาเนาะอาบะไม่ผิดผู้ซวยได้สิลาเลยส่วนเนาะคุณน่ะก็ผิดเยอะชุดได้เลยส่วนดีไซน์เนี่ยเราตีบ่มาล่ะตีบ่ครับดีไซน์เนี่ยไม่ตีเองนะคะไม่ผิดผู้ตู้มาส่งทิ้งท่าได้ตีลาเลยอะอย่างนี้เนาะเปล่าหรอกครับอกุตัวผู้เป็นนี้เนี่ยมาอวนมาคันเลยเนาะผิดปีราอกุตัวลายันเลยเว้ยตัวก็บ่รู้ไปอ่ะมะเลยเมียนๆเผ่าไปผิดเยอะชุบไปเอาล่ะ ไม่ผิดได้เลยอากูดูโกเลยผิดว่าไม่ผิดอ๋อแต่ที่ท่าแต่ท่าเดียร์เนี่ยเช่าเนาะไม่ผิดได้เลยกูดูเดียร์กูรอบาลูอ่ะมาเลยผิดว่าอ๋ออาทุยามเองเนาะไม่ผิดได้เลยกูดูสุรากะบาลูเลยสุรอากูมีมีรู้เลดวินลงงานในเนี่ยพี่เห็นเนาะมาลูกอะไรเด็กกูดูรีบเนาะอันนี้อาซาอันนี้เนี่ยพี่ไม่สวยมีมีตานามาไม่ผิดได้เลยกูดูหาบาลูสุร ปุถุเซนเตียวนี่เนี่ยพี่เห็นแม่กูดูโอเคละจะเนี่ยกูดูเรื่องมาพี่ผู้กูละพี่ผู้เลยเนาะแต่ว่าทางการดันดรามาพี่ผู้เลยล็อกกี้กูดูเยลูสีบ้างละไม่ใช่บุลูบีเลยพี่ผู้เลยนับบีเลยพี่ผู้เลยพี่มาบีเลยพี่ผู้จาระเว้แม่กูดูไม่ยาลูระดันดรากะไม่รู้จาระเนาะ ถ้าเจ้าไม่อยากพูดได้เด็กคุณดูก็อยากอ่านอ่านทุกอย่างไม่สุราบางก็อยากอ่านทุกอย่างมาเลยแม้แต่อยากก็อยากอ่านทุกอย่างไม่เนาะ
ဖြစ်ဖို့ပြီးတဲ့ကုသိုလ်တရားကိုတိုးပွားစေရမယ်ဆိုတာဆိုပါတော့ကိုပြုတဲ့ကုသိုလ်တွေကိုနှငါလို့ပြန်ပေါ်လာတယ်ဆိုရင်သူကြတော့ဖြောက်เสียမလိုဘူးเนาะဝိပဿနာရှုတယ်လို့ရှုခြင်းလည်းရှုမရှုတတ်ရင်လည်းပဲသူကအပေကိုတော့အကျိုးပေးပါမလားပေးပါဘုရားဟောသူကတိဘဝကိုတော့ရောက်မှာပဲเนาะဒါကြောင့်ဖြစ်ပြီးသားကုသိုလ်တရားကိုလည်းပဲတိုးပွားရမယ် နဂိုရုံကပြုဘူးတဲ့ကုသိုလ်တွေကာမကုသိုလ်ရူပကုသိုလ်ဒါကအဘိဓမ္မာလို့ပြောတာပေါ့နော်သုတ္တန်နည်းနဲ့ပြောမယ်ဆိုရင်ဒါနာကုသိုလ်သီလကုသိုလ်ဝေယဝဆကုသိုလ်တွေရှေ့တုန်းကမလုပ်ဘူးလားလုပ်ပါရဲ့ရှေ့တုန်းကပြုဘူးတဲ့အထုတ်ဖူတဲ့သို့တော်လည်းပဲအခုလည်းပဲထပ်ပြီးတော့မလုပ်ရမလဲအထုတ်ရမယ်ဖြစ်ပြီးသားကုသိုလ်ကိုလည်းထပ်ပြီးတော့အထုတ်ရမယ်ဟုတ်ကဲ့လားဒါဖြစ်လို့လ
ဒုက္ခပုံညတ္တဥစ္စယောပုံညတ္တကုသိုလ်ကောင်းမှုကိုဥစ္စယောစီကူကျင်သည်ဒုက္ခချမ်းသာခြင်းရဲ့အကြောင်းဤဒါကြောင့်ကုသိုလ်ပြုအားမှာကြောက်เสียမရှိပါဘူးမလိုဘူးเนาะမှန်ပါဘုရားမဘိက္ခဝေပုံညံပါရိတ်တာမြတ်စွာဘုရားက ဘိက္ခဝေယဟန်တော်များအိုချစ်သားတို့ပုံညာကုသိုလ်ကောင်းမှုကိုမဘာရိတ်တာမကြောက်ကြကုန်နဲ့ဟုတ်လားဟောဒါတွေလုံနေပုံညာပြီးသင်္ခါရတွေဖြစ်နေတာပဲဆိုပြီးတော့ကြောက်เสียလိုရဲ့လားမလိုပါဘူးပဋိစ္စသမုပ္ပါဒ်လေရာကကုသိုလ်ကြောင့်မဟုတ်ဘူးဘု து ကြောင့်လေရာလဲအဝိဇ္ဇာနဲ့တဏှာကြောင့်လေရာနော် အဝိဇ္ဇာနဲ့တဏှာသာမရှိဘူးဆိုရင်ကုသိုလ်တွေဘယ်လောက်ပဲရှိနေရှိနေသံသရာလဲပါမလားမရှိပါဘူးဗျာမလဲဘူးဆိုတော့ကုသိုလ်ကလုံးချင်တဲ့လောက်လုံးပါကုသိုလ်ကိုကြောက်เสียမလိုဘူးလို့မြတ်စွာဘုရားကိုယ်တိုင်တတိပေးခဲ့ပါတယ်နော်ဒါကြောင့်မဖြစ်သေးတဲ့ကုသိုလ်ကိုလည်းဘာလို့ပြရမလဲဖြစ်ပွားအောင်အားထုတ်ပေးရမယ်နော်အဲ့ဒီလိုအားထုတ်ပေးတာကိုဘာလို့ခေါ်တယ်လဲဆိုတော့ဝီရိယလို့ခေါ်
ဖြစ်ပြီးမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်စိတ်ထဲမှာအားထုတ်နေတယ်ဆိုရင်ဒါပါလေဝိရိယပဲဟုတ်လားဖြစ်ပြီးသားကုသိုလ်တွေတိုးဝအောင်အားထုတ်နေတယ်ဝိရိယပဲเนาะအဲ့ဒီတမ္မပဒံဝိရိယကြတော့ပါရမီထိုက်တဲ့ဝိရိယပါရမီမြောက်သွားတယ်เนาะဒါကြောင့်ဘာဖြစ်လို့ပါရမီမြောက်တာလဲတမ္မေဟုမယ်ဆိုရင်ဟုတ်ကဲ့လား ဒီတမ္မပဒံတရားဆိုတာဘယ်ထက်ကပါတဲ့တရားလဲဆိုတော့ဘောဓိပက္ခိယတရားတွေကเนาะဘောဓိပက္ခိယဆိုတာဘယ်ကိုသွားတဲ့တရားလဲနိဗ္ဗာန်ကိုသွားတဲ့တရားဘောဓိဉာဏ်ကိုရအောင်အားထုတ်တဲ့တရားဆိုတော့ဒီတမ္မပဒံဝိရိယဖြစ်နေပြီဆိုရင်ပါရမီမြောက်ပြီးသားပဲเนาะဒါတော့အဲ့ဒီဝိရိယကလည်းပဲ၃မျိုးရှိတယ်เนาะ นัมเบอร์ติกก็อารัมภวิริยะเนี่ยสปิรออ้าทุบได้วิริยะเนาะสว่าเราลงงานตะคู่สปิรอลุบได้ไอ้ลงงานโหก็โหลขอเลยสรุปอารัมภวิริยะถ้าก็อตอมะๆก็ลุบขึ้นไปเนาะเออดิลงงานลุบยินเนี่ยอแค่ๆฤตุ่ยลาไปสรุปไอ้คาจะตะชู่จะเรานอกสุบตัวเลยหุล่ะไม่ลุบดอกตะชู่ก็รอชิตูไปแล้ว ဒီအခက်အခဲကိုကြောအောင်လုပ်တယ်လွန်အောင်လုပ်တယ်เนาะအဲ့ဒီလိုအခက်အခဲတွေ့တဲ့အခါမှာဆက်ပြီးအားထုတ်တဲ့ဝိရိယကိုနိဂမဝိရိယထွက်မြောက်အောင်အားထုတ်တာเนาะထွက်မြောက်အောင်အားထုတ်ပြီးဒီအခက်အခဲကကြောသွားပြီးလုပ်ငန်းကိစ္စပြီးဆုံးတဲ့အထိအားထုတ်တာကိုတော့ပရက္ခမဝိရိယလို့ခေါ်တယ်เนาะ၃စင်ပေါ့ အစာပိုင်းရယ်အလဲပိုင်းရယ်အဆုံးပိုင်းရယ်၃မျိုးလုံးထိပြီးအောင်အားထုတ်တာเนาะမြတ်စွာဘုရားအလောင်းသူတော်ကောင်းကြီးတွေကြတော့အဲ့ဒီဝိရိယ၃မျိုးလုံးအားထုတ်တယ်เนาะအားထုတ်တယ်ဆိုတဲ့နေရာမှာလဲခုနကဝိရိယဆိုတာဒီ၃မျိုးလုံးနဲ့ချိန်ကြည့်ပေါ့เนาะကိုစိတ်ပါတဲ့ခါလေးအားထုတ်လိုက်ပြီးပြစ်ထားလိုက်အဲ့လိုမဟုတ်ဘူးเนาะဆိုပါတော့တချို့က จ้องตาနေနေပဲရှင်ပြောမယ်ဆိုရင်တချို့ကသာမွေးဝဲနေ့ကမှတအားတိုးချက်เนาะကြံတဲ့အချိန်တိုင်းတော့ပေါ့နေပြီသာမွေးဝဲနေ့မှာကျက်တဲ့ဝိရိယဒီဝိရိယမျိုးကြတော့သူကပြီးဆုံးတဲ့ဝိရိယလို့ခေါ်နိုင်ပါမလားမခေါ်နိုင်ဘူးเนาะတကယ်အားထုတ်တဲ့ဝိရိယကမှန်မှန်လေးအားထုတ်သွားရမှာနေတိုင်းနေတိုင်းเนาะအဲ့ဒါလို့ဝိရိယ
ဆက်လာတာကိုဇွဲလို့ခေါ်တာပဲเนาะအဲဇွဲကောင်းတယ်ဆိုတာအမှန်မှန်အလုပ်လုပ်နေတာဒါစီးပွားရေးလဲတူတူပဲပညာရေးလဲအတူတူပဲခုနကတော့ငါဉာဏ်နဲ့ချိန်မှာတော့ပေါ့နေပြီးတော့အရေးကြီးကမှတအားဟိုလာနေမှမသိညာမှမသိလောက်တဲ့ဝိရိယကြတော့သူကခုနကပြောတဲ့ဇွဲဖြစ်တဲ့ဝိရိယမျိုးเนาะမှန်တဲ့ဝိရိယမဟုတ်ဘူးသူကြတော့ဘာဖြစ်သွားလဲဝိရိယလွန်သွားပြီเนาะ ဝိရိယလွန်သွားပြီဆိုတော့ပညာကောလာပါမလားအဲတခုကလွန်ရင်ပညာတွေကမလာတော့ဒါကြောင့်တချို့စာမွေးနေ့ကမှတအားကျဖြေလိုက်တော့ကြာစိတ်တွေကဟုတ်လားကြောင်ချောက်ချားတွေဖြစ်နေတာမှန်မှန်လေးအားထုတ်သွားတဲ့ပုဂ္ဂိုလ်ကြတော့ပင်ပန်းမှုလည်းမရှိဘူးလုံငန်းလည်းကြီးတယ်เนาะ အဲ့ဒီဝိရိယကိုဖြစ်အောင်ဘယ်လိုအားထုတ်ရမလဲဆိုတော့ဝိရိယဖြစ်ခြင်းရဲ့အကြောင်းတွေကနံပါတ်1အပေဘေးကိုဆင်ခြင်ရမယ်เนาะဒါကတော့တရားအားထုတ်တဲ့ပုဂ္ဂိုလ်နဲ့ပို့ပြီးတော့ဆိုင်ပါတယ်เนาะဥပမာဆိုပါတော့မိမိတို့ကအခုဘာသာရေးလုပ်ငန်းတွေလုပ်နေရတယ်ဆိုတာတချို့ကြတော့လဲလွယ်ကူလိမ့်မယ်တချို့ကြတော့လဲခက်ခဲတာပေါ့เนาะအခုဆိုပါတော့ထိုင်ပြီးတရားနာနေရတယ်ဆိုရင်ကိုပဲကိုယ
ကိုယ်ကမြေတော့ကြီးတွေတောက်နေတာအဲ့ဒီမြေတော့ကဘယ်နေရာမှာလွတ်တယ်လို့မရှိဘူးမိမိလျံအပိုင်းချမရှိဩလားလူပုဂ္ဂိုလ်ကလည်းအဲ့ဒီထဲမှာအပြည့်ပဲအပိုင်းချမရှိဘူး ဆင်းရဲဒုက္ခကလည်းအပိုင်းချမရှိဘူးဆင်းရဲဒုက္ခတွေဖြစ်နေသေးလွတ်ပါလားလို့မျိုးမေးစရာရှိတယ်မလွတ်ဘူးเนาะဒီတော့အဲ့ဒီဆင်းရဲတွေနဲ့စာကြည့်မယ်ဆိုရင်အခု ဆိုပါတော့တရားနာရတယ်တရားထိုင်ရတယ်ဆိုတော့ဆင်းရဲလေးကပြောလောက်ပါမလားပြောပါပါမပြောပါလောက်ဘူးလို့စဉ်းစားဆင်ခြင်ပြီးတော့ဝိရိယကိုတိုးရမယ်အားထုတ်ရမယ်အလုပ်လုပ်ရမယ်เนาะအပေပေးစဉ်အာနိသင်ရှုဝိရိယရဲ့အကျိုးအာနိသင်တွေကိုလည်းရှုမြင်ရမယ်เนาะလောကမှာအလုပ်မလုပ်ဘဲနဲ့ဘာဖြစ်မလဲဘာမှမဖြစ်ဘူးเนาะမြတ်စွာဘုရားကကံဆိုတဲ့အတိတ်ဘယ်ကိုဟောတာရာက ကာဟုမူလာတံဗုဒ္ဓတို့ဟောပြဒီမှာအရင်သာရှင်ဥစ္စာဘောဂစီဝိတာတို့ဒုက္ခပွားရန်ဤလုံးထမ်း၌ဉာဏ်ဝိရိယပယောဂတိ။ဟောကံကြောင့်ဖြစ်တယ်ဆိုတာကလူရင်းကိုပြောတာနော်။ဥစ္စာရဖို့ပဲဖြစ်ဖြစ်စီစဉ်ရဖို့ပဲဖြစ်ဖြစ်ချမ်းသာဖို့ပဲဖြစ်ဖြစ်ဘာနဲ့အားထုတ်ရမလဲ။ဉာဏ်ဝိရိယပယောဂတိ။လုံးလဝရိယနဲ့လည်းအားထုတ်ရမယ်။ ဉာဏ်လည်းပဲရှိရမယ်เนาะလုံလဝရိယသာရှိပြီးတော့ဉာဏ်မရှိဘူးဆိုလို့ရှိရင်လည်းပဲဖြစ်တင်တယ်လို့မဖြစ်ပါဘူးတာမန်ပုဂ္ဂိုလ်များမပြောနဲ့မြတ်စွာဘုရားအလောင်းတော်များတောင်းမှာเนาะဘုရားအလောင်းတော်သုံးမျိုးကြားဖို့ပါလိမ့်မယ်เนาะပညာတိကဘုရားလောင်းဘလောက်ပါရမီဖြစ်ရလဲဆိုတော့၄သင်္ချေနဲ့ကဘာတတိဟုတ်ကဲ့လားတတ္တာတိကဘုရားလောင်းက ဝိရိယဓိကဘုရားလောင်းက16သင်္ချေနဲ့ကဘာတသိန်းเนาะဘာကွာသွားတယ်လဲဆိုတော့ဒီနေရာမှာအဓိကရာကနှစ်မျိုးဖွင့်ပါတယ်ပထမဖွင့်တာကတော့ဘုရားဖြစ်ဖို့ဆိုတာလူရင်းကပါလေပညာပဲเนาะအသိဉာဏ်နဲ့ဘုရားဖြစ်ရတာဆိုတော့ပညာဓိကဘုရားလောင်းကဉာဏ်ဉာဏ်ပါရမီ ပြည့်လွယ်တယ်ဝိရိယဓိကဘုရားလောင်းကတော့ခုနကပြောတဲ့ဝိရိယအားစိုက်လုံးနေတဲ့အတွက်ကြောင့်ပညာနဲ့တရားနှုတ်နေပေါ့ဒါကြောင့်သူကပါလဲကြားတယ်ဒါကဘုရားလောင်းနေနော်နောက်တနည်းဖွင့်တာကတော့မိမိရဲ့တတ္ထာဆန္ဒအရာပေါ့လေကြွာတာပါလို့ဖွင့်ပါတယ်ထားပါတော့ပြောလို့တာကတော့အခုမိမိတို့တာမန်လူတွေမှာလည်းပဲဝိရိယနဲ့အားထုတ်မယ်ဝိရိယနဲ့အားထုတ်မယ်ဆိုပြီးတော့ပညာမပါဘဲနဲ့ ဝိရိယကြီးပဲဆိုလို့ရှိရင်လူရင်းပေါက်ပါမလားပေါက်ပါဗျာအာထုတ်တဲ့လောက်အကျိုးမရှိဘူးเนาะဒါကြောင့်ဘာနဲ့တွဲရမလဲပညာနဲ့တွဲပြီเนาะကံဟုမူလာတံဗုဒ္ဓတို့ဟောပြသည်မှာအရင်သာရှင်ဥစ္စာဘောဂစီဝိတနဲ့
ဥစ္စာဘွားဘူးအတွက်လည်းပဲညံလဲလို့တယ်လုံးလာလဲလို့တယ်ဟုတ်ကဲ့လားစီစဉ်ရဖို့လဲမလိုဘူးလားဟုတ်ပါဘူးအသက်ရှင်ဖို့ကောအသက်ကိုဘာစောင့်နာတယ်လဲအသက်ကိုညံစောင့်နာနော်ဒါကြောင့်ဒုံဘိကတ်တလုံးလို့လည်းမရဘူးဟုတ်လားညံလေးနဲ့ဟုတ်လားဒီအချိန်မှာအစာတော်လည်းပဲညံနဲ့ဆင်းခြင်းအနေထိုင်မှာလည်းညံနဲ့ဆင်းခြင်းနဲ့ဆိုရင်ပို့ပြီးတော့အသက်မရှိနိုင်ဘူးလား ပို့ပြီးတော့အသက်ရှင်နိုင်တာပေါ့เนาะညာနဲ့ဆင်းခြင်းပါလျှက်နဲ့အသက်တူတယ်ဆိုရင်တော့သူကြတော့ဘာချရအောင်မလဲကံကိုပြောရတာမှာပေါ့ဟုတ်လားဘုန်းကြီးတို့မင်းညာကပြောခဲ့ပါတယ်ဇတ်တော်ကြီးဆယ်ဘွဲကိုဘာသာပြန်တဲ့ညာမှာစကပြေကြီးတဲ့ဆရာတော်ကြီးဘယ်သူလဲမင်းဘူးဥဩဘာသာเนาะညာကောင်းတယ်ပေရင်နေပါတယ်လက်တတ်တာပဲသူတို့အသက်ငယ်ငယ်လေးနဲ့ ပြန်တော်မူတာเนาะသူပြန်တော်မူတာကိုပြန်တော်မူမဲ့ရက်ကိုသိတာသူကဒါတော့ဗေဒင်နည်းနဲ့သိတာတော့မဂ္ဂရာလောဘတောင်းတွင်းဆရာတော်ခင်ကြီးပြောသူလည်းပဲမဂ္ဂရာလောဘဆိုတာမသိတာမရှိဘူးပေါ့เนาะဒါပေမဲ့ငယ်ငယ်ပဲပြန်တော်မူတာပဲဟုတ်လားအခုနောက်ပိုင်းမှာဣတတဲ့အရှင်ပညာသောတာသူလည်းပဲဘက်စုံတော်တာပဲသူကတော့အသက်60လောက်ထိနေသွားတယ်เนาะ အဲ့ဒါတွေကြတော့သူကခုနကပြောလို့ပညာမရှိလို့ပြန်တော်မူတာလို့မပြောနိုင်ဘူးဟုတ်ကဲ့လားဘာကုံသွားတာလဲကံကုံတာပေါ့เนาะဘာကြောင့်လဲဆိုတော့သူတို့ကစေချမ်းနေပါတယ်အသက်ရှင်နေတယ်ရေးနေတာဟုတ်လားအသက်ရှင်နေရေးနေရင်းနဲ့ပြန်တော်မူတာဆိုတော့ပညာကြောင့်တော့မဟုတ်တော့ဘာကြောင့်လဲကံကြောင့်เนาะဒါကြောင့်ကံလည်းပဲပါတာပဲညာလည်းပဲပါတာပဲဝိရိယလည်းပါတာပါပဲတခုခုခြံထားခဲ့လို့ ရပါတော့เนาะအဲ့ဒီလိုဝိရိယရဲ့အကျိုးကိုသိမယ်ဆိုရင်အာမထုတ်တင်မူလားအာထုတ်တင်တာပေါ့တကယ်တမ်းအလုတ်လုပ်နေမယ်ဆိုရင်ဘယ်လိုပင်ကံဆိုပေမယ်လို့လည်းပဲအလုတ်မလုပ်တဲ့လူနဲ့တူပါမလားတူပါဘုရားဝိရိယကျိုးဆက်ကံထက်ဝဲเนาะဝိရိယနဲ့ကျိုးစားမယ်ဆိုရင်ကံကောင်းတဲ့ပုဂ္ဂိုလ်ကဆိုပါတော့ 1000 ဝိရိယရဲ့အကျိုးအာနိသင်ကိုသိပြီးတော့လဲဘာလို့ရမလဲကြိုးစားရမယ်เนาะအပေပေးစဉ်အာနိသင်ရှုနိဗ္ဗာန်ခရီးဝိရိယဆိုတာနိဗ္ဗာန်ရဲ့ခရီးလမ်းလဲပဲဖြစ်တယ်เนาะခုနကပြောခဲ့ပါတယ်ဗောဓိပက္ခိယတရားမလောက်လဲ38ခုနှစ်ပါးရှိတယ်เนาะဒီထက်မှာအဘိဓမ္မာသင်္တန်းတက်ဖူးတဲ့ပုဂ္ဂိုလ်တွေလဲ ပါပါလိမ့်မယ်เนาะဘုန်းကြီးတို့စာပေမှာတယုတ်နဲ့တရကိုလို့နှစ်မျိုးရှိတယ်တယုတ်ဆိုတာကအရေးအတွက်ကိုပြောတာเนาะတရကိုဆိုတာကအဲ့ဒီတရားတွေကိုရနိုင်တဲ့အဘိဓမ္မာပရမတ္ထသဘောကိုပြောတာဥပမာခုနကတော့ကသမ္မပဒံတရားဘယ်လောက်လဲ၄ပါးသမ္မပဒံတရား၄ပါးဒါတယုတ်အနေနဲ့ပြောတာเนาะအရေးအတွက်ပေါ့အဲ့ဒီသမ္မပဒံတရား၄ပါးကိုတရကိုကောက်လိုက်တော့ဘာရလဲ ဝိရိယတပါးတည်းပဲရတယ်ဟုတ်လားဒါတေုပ်နဲ့တေကိုဆိုတာအဲ့လိုဘောဓိပက္ခိယတရား36ခုနှစ်ပါးရှိတော့လည်းပဲတေကိုကောက်လိုက်တဲ့အခါကျတော့ 14 ပါးပဲရှိတယ်เนาะခုနကဝိရိယတို့တတ္တာတို့ပညာတို့တတိတို့ပေါ့เนาะအဲ့ဒီဘောဓိပက္ခိယတရားတွေမှာ36ခုနှစ်ပါးတွေမှာအများဆုံးကဘယ်သူလဲဆိုတော့ဝိရိယဝိရိယကနာမည် 6 မျိုးနဲ့ပါတယ်เนาะသမ္မပဒံ၄ပါးဆိုတာလဲဝိရိယပဲအဋ္ဌိပတ်ထဲမှာလဲဝိရိယမပါဘူးလားစံဒိဋ္ဌိပတ်ဝိရိယဋ္ဌိပတ်ဟုတ်ကဲ့လားစိတ်ဒိဋ္ဌိပတ်ဝိမာန်ဒိဋ္ဌိပတ်ဆိုတော့အဋ္ဌိပတ်ဆိုတာတကိုးပဲเนาะအဋ္ဌိကတကိုးပါရကအခြေခံဒီတရားအခြေခံ၄မျိုးကိုအားထုတ်လိုက်တယ်ဆိုလို့ရှိရင်တကိုးကြည့်ဘူးလားကြည့်ပါရဲ့ဗျာတကိုးကြည့်ခြင်းနဲ့လှုပ်လို့ရမှာပဲသတိ
ဒီဘာဗျာတတိပဒန္တမပဒံအဋ္ဌိပအိန္ဒြေအိန္ဒြေထဲမှာလဲဝရိယမပါဘူးလားအိန္ဒြေဆိုတာအစိုးရเนาะအစိုးရခြင်းလဲဆိုရင်လဲဘာလို့ရမှာလဲဝရိယအလုံးလုံးရမှာပဲเนาะဘိုးဘိုးဖြစ်ခြင်းလဲဆိုရင်ဟောဝရိယကဘာရမှာပဲဟုတ်လားဘလဆိုတာစွန့်အားပေါ့เนาะပြောလို့တာကတော့ဒီတရားဆိုင်ရာမှာလဲပဲ
ตะโจก็ลุ้นนี่เสียไม่รู้ว่าอุปิยังบี้ดาเว้ยโอเคล่ะดีบอดี้บักขิยาสร้าบอดี้บักขิยาเองก็เนาะบอดี้บักขิยังก็บอดี้อ่ะดับเป็นยุทธาญาณเป็กขาก็อะเป็นเองก็ก็เองก็ยะดีเตียรี่เนี่ยตัวมาบอดี้ญาณโหยะโอเคล่ะอลุ้นลุ้นเสียไม่รู้อัธุเสียไม่รู้บ่บ่เลยเปียวยังวิริยะเป้ฉะไล่ตาเว้ยโหล่ะ ที่ได้มาพยายามหอดาราก็วิริยะก็อเมียสูเนาะเรามาเล่าไปในยาบ้ามาละโยกีปุ๊กกูเย่เอ็งการ์เรมาเลยทำมาบ่าวละวิริยะบาราเว่ยงจีจะมาพยายามสวดลงสวดอาทุบีเนาะที่เราเด็กเกเรนั้นแม่ยังพูนยังยากเช่นนี้สิโนอาเมทุกเป็นเนี่ยไม่ยากบ่าวเนาะอาทุบนี่ได้ลุยดีดออกมาไม่ยากหรอกล่ะ อาเมทุกเป็นเนี่ยยาเรื่องนั้นรวยล้นเนาะเบี้ยวโลรากาโรที่วิริยะสุรานิบันเยขยิลังเนาะวิริยะที่บายขยิลังเลยถ้าจะนิบันยาวเช่นนี้ส่วนมาลูกอะไรวิริยะกูอาทุยามีเนาะแต่กูจีเจนเนี่ยส่วนเลยอาทุยามาเวสุยาเจนเนี่ยส่วนยังโอ้อาทุยามาเวเนาะลูกมาจูยามีเนาะ ในบุคคลที่สวรรค์ลีบุโสสวรรค์ตัวเล็บผู้โสยามีถ้าการอธิการเป็นยานีพิจารณาเนาะตัวเราดูดีเล็บแต่ใส่เนี่ยตัวชีวะเนี่ยยานอรุณีสุรากาถ้าการกรรมารีดูเล็บยศิลีบาโกต้องจองนิราสุรอยาสวาเบียเชียงอาเล็บที่สวรรค์เป็นการจองเสียสุรเล็บยศิลีบาโกยานีอัตวมชีมาพิลลุอัลลุเนาะขึ้นอยู่กับเราเอาละ ตาริสาบิโรมีมีโยโยเนสิงคันนิยามาลาสุโรมโหบาหูอเมธันเซนเจมบีมาสายามาเซนเจมเนสายามบาเพียตัวเลยจุดเตียนตัวละเนาะอินาบริโภกาเซนเจมยันจุดเตียนละเอาละตีลาเมชีเวเนสายานอบาเพียเลยโคซาระเอราจารอเนาะเดี๋ยวตีลาเมชีเวเนอ่ะยังยังสามีโรลูคันซาเอราจารอบาเพียได้เลยโคซาระเลนซาระ เนาะตีลาเราชีเรมาเซนเจเมเนซาเรส่วนเอราจารอบาเลจุ้ยชิวปีโรซาระจุ้ยเตียนเราเดนิบาพิมเลยยันสายออกมาโอ้ล่ะที่เราเบี้ยวโลรากาโรอะไรเด็กาเด็กมาด้วยยศฟังกูเลยเบตันยาตันเจพีองบาลูอามเลยปิสายามีเนาะปิสายามีสุราบาลูอามเลยอาทุยามีเอ็ดลูกจุ้ยปีโรเลยตีปีโรเลยวิริยาโก ดูยามีเนาะถ้าเกิดเราเอายาไม่ได้มาที่จังหวัดยามาเลยจริงชอบอยู่ว่าอย่างนั้นเอายาไม่ได้สุรยังกะลีตบากัดตบไลมาตัดเรียนตรงนี้เนาะที่ยังกะลีกูเลยเป็นอริยวามาสิเดตกรรมจิตยาวกับตาลูเป็นพิสุลูจีเนาะตาลูเป็นสุรตันโยเซนเนมหัวบ่าวแต่แกกูตราดยานเนาะแต่นี่เราอริยังลีกับสงครามอยู่ว่ากูลาเร ดูเองอะไรเว้ยว่าสมานะตัวอะไรอยู่อะไรไม่เหมือนกันยังไงก็ตบไปดีบาร์ที่ทั่วไปรอบเปลี่ยนเส้นเรื่องจริงบ่แต่ก็มาจีก็เลยยาตัวบุตรมีเลี้ยงบ่มาเนี่ยตมีเต็มมังจีเอ็ดเว้ยสังห์ลีรีเลสีเดทบัตสีรีเลสีเดจอยเนี่ยมาเอร่าเชฟปีรอบเต็มมังจีลายยังลองไล่เจ้านาบุตรมีเลสาอเมริกาโรมันนี่ก็ยากาเจ้าเนี่ยสกุลเดมินเนี่ยปุ่งยี่เห็นเนี่ยสาบีบีเนาะ ที่เราดมีเลี้ยงกันเมื่อเดือนนี้เลยจ้าพาลูกทายาเมเนสุโรโอ้เมื่อเดือนเดียวพยองซ่ายากุลีจูทาเลยบ้าเนาะพยองซ่ายากุสุราชีก็ขอบสกเวเนฮินดีฮินวันในยอบิจูระเนาะพามาอากงจ้าเมื่อสิ่งของบ่เอาละฮินดีฮินวันสุราโตการอยู่อาเปียนทัวร์กุลัยยานี่ละเนาะสกเวเนฮินวันในจูดาราสุรากองเสียอารมณ์เมื่อสิ่งของละยายยันเบียวายโนเวสซาลูมิโอบ่เนาะ เอลูกพี่นี่รักกูคนหนึ่งอ่ะเอายาไม่ได้มาที่ก็พี่งาจ่าเลยจ่าเลยก็จะตู้ตู้เสียเท่ามาบ่เลยโอ้ที่กามาจีงาอัดเวจารอสันต์ออกมาสังห์ฮองกันเลยกูจะใครเนี่ยเนาะบาปีลูเลสุรสันต์ก็สามจีเลยกูเนาะสังห์ก็สามจีเลยบ่ทบสิอุบุลลองเนี่ยตู้จารอมันนี่ก็จะเนี่ยสกเวดเมนบ่งยี่เห็นเนี่ยสาเร่ที่จะกามาจีดีโลลุยแต่เนี่ยสุราก็ Cuiring, cuiring, leri, jari, lojen, lo, luda, mahogu, no?
ลูกจริงๆก็ปีนได้มามะล่ะไม่ได้ครับมะหุบ่าวชวยเรงวยเรงโหลจริงๆหลุดได้ส่วนก็บ่าหลุดหลุดได้หลุดเปลี่ยนไม่ยินดาริก็หลุดจริงๆหลุดได้โอเคล่ะครับมะหุบ่าวชวยเรงวยเรงโหลจริงๆหลุดได้ส่วนก็ปีนได้มามะล่ะไม่ได้ครับไม่ปีนได้มาหุเนาะตะชู่ตะลีตะลุ่นะลุ่งออกไปสิปีนได้ในปกุเลยสิจริงๆสิมาหรอล่ะดีมาหลุดนี่เลยสรุปว่าไอ้หลุมอยู่โอเคล่ะครับมะหุบ่าวอะตั่วหลุดได้เลยไม่ยิน ทาทนาတော့အတွက်လှူတယ်เนาะတဏိပြောမယ်ဆိုလို့ရှိရင်လူနတ်နိဗ္ဗာန်သုံးတန်ချမ်းသာဆိုတဲ့အကျိုးကိုမျှော်ကိုပြီးတော့လှူတာเนาะทาทนาတော့အတွက်ဆိုတာကလည်းပဲทาทนาတော့ကြီးရှိနေတယ်ဆိုရင်အဲ့ဒီလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာတွေကိုရနိုင်တယ်เนาะทาทนาတော့မရှိရင်ဒီချမ်းသာတွေရနိုင်မှာမလားဟောဒီအတွက်ทาทนาရှိဖို့လှူတာเนาะဒီတော့ရဟန်းကလေးကစဉ်းစားတယ် သူ့လိုချင်တဲ့လူနဲ့နိဗ္ဗာန်သုံးတန်းချန်တာငါပြေးနိုင်ပါရဲ့လားသူ့ကိုယ်သူပြန်မေးတယ်เนาะမေးတဲ့အခါကျတော့သူကပုထုရှင်ပဲအားမရဘူးပေါ့ဒီတော့ဆုံးမခံတော့ဘူးသူနေတဲ့လှိုင်ကူကိုပြန်သွားတရားမရရင်တော့ထိုင်ရာကမထတော့ဘူးဆိုပြီးတော့တခါတည်းဆက်ပြီးတော့တရားအားထုတ်တယ်ဆုံးမခံဘူးအဲ့ဒါလိုတရားအားထုတ်လိုက်တာမကြခင်ပဲယဟန္တာဖြစ်သွားတယ်เนาะ ဘာကြောင့်ယဟန္တာဖြစ်သွားတာလဲဆိုတော့ဝရိယတင်လိုက်လို့เนาะပို့ပေါ်တန်တန်လေးအားထုတ်နေရပါမလားမရပါဘူးဝရိယအဓိပတိတက်လိုက်တာဝရိယအဓိပတိเนาะတရားရတော့တရားရသွားတယ်ဆိုတဲ့အခါစိတ်ထဲမှာသိပ်ပြီးတော့ဝမ်းမြောက်တာเนาะဝမ်းမြောက်ဝမ်းသာဖြစ်နေစွန့်စားဖို့လဲတတိမရဘူးဆုံးခံဖို့လဲတတိမရဘူးတရားရပြီးတော့ စိတ်ထဲမှာကြီးကြီးလင်းလင်းဖြစ်အဲ့ဒီအခါမှာလှိုင်ကူရဲ့အဝါမှာစောင့်နေတဲ့နတ်ကဒီယဟန်လေးကိုသတိပေးတယ်နမောတေပုရိသဇညာနမောတေပုရိသုတ္တမယတတေအာတဝခိနာဓကိနေယတိမာရိတာမာရိတာဒုက္ခကင်းကွာစိတ်ချမ်းသာတဲ့မြတ်စွာစိတ်ချမ်းသာတော်မူတဲ့အရှင်ဘုရားတေအရှင်ဘုရားအနမောရှိခိုးပါ၏ ปุริตุตตมะยောက်จ้าญะဖြစ်တော်မူသောအရှင်ဘုရားတေအရှင်ဘုရားအနမောရှိခိုးပါ၏ယတတေအာသဝခိနာယတတေအရှင်ယတတေအကျင့်အရှင်အာအာသဝအာသဝတရားတို့သည်ခိနာကုန်ခဲ့ပါပြီเนาะဒီယဟန်လေးအာသဝကုန်နေတာသူကိုယ်တိုင်လည်းသိတယ်နတ်ကလည်းသိတယ်เนาะဒက္ခိနေယတိမာရိတာ ဒက္ခိနေယမြတ်သောအလှူခံဖြစ်ပါပြီအရှင်ဘုရားဒါကြောင့်အရှင်ဘုရားအလှူခံတိုက်တဲ့ပုဂ္ဂိုလ်ဖြစ်ပါပြီအရှင်ဘုရားကဲ့သို့သောပုဂ္ဂိုလ်ကိုလှူရတမ်းရမယ်ဆိုရင်အရှင်ဘုရားရဲ့တက္ကမကြီးလည်းပဲအလွန်မတန်မှအကျိုးများပါလိမ့်မယ်အလှူခံကြွပါအောင်ဘုရားအလှူနတ်ကတတိပိယူပါတော့เนาะအဲ့ဒီခါကျမှယဟန်လေးကလှိုင်ကိုပြန်ထွက်ပြီးကြိလိုက်တဲ့ခါကျတော့ဆုံးခံဖို့အချိန်ရှိသေးတယ်ဆို
ကြီးကနေစောင့်နေတာပေါ့လေနေမြတ်မှာရောက်ရောက်လာပြီးတော့ဆွန်လောင်းရင်းနဲ့အဲ့ဒီမထေးမျက်နှာကိုအကဲခတ်ကြည့်လိုက်တာပေါ့ကြည့်လိုက်တဲ့အခါကျတော့မျက်နှာကသိပ်ပြီးတော့တီချီနေတာနော်တန်တဲ့ရဟန်းလေးကချမ်းသာပါစေဆုပေးပြီးတော့ပြန်ရဟန်းကလေးပြန်ပြီးမကြခင်ပဲမိခင်ကြီးကတော့ကပြန်ရောက်လာတော့မေးတယ်သမီးဦးစင်းလာရီလားလာတယ်အမေ ဒီကနေ့ဦးဇင်းရဲ့မျက်နှာကိုကြည့်ရတာသိပ်ပြီးတော့တီချီတယ်เนาะဒီတော့ဒကမကြီးကပြောတယ်ဒါဖြစ်ရင်စိတ်ချတော့သမီးရဲ့မောင်ကြီးဟာသာသနာတော်မှာပြောပြီเนาะဘာဖြစ်လို့ဒကမကြီးကဒီလိုပြောနိုင်တယ်လဲဆိုတော့သာသနာနဲ့ကျွမ်းဝင်လို့เนาะသာသနာရဲ့သဘောကိုအဆုံးအမရဲ့သဘောကိုသိနေလို့ဟုတ်လားသူ့ရဲ့သားဖြစ်တဲ့ယဟန်ကတီတီကြီးကြီးဖြစ်နေတဲ့အခါ ခုနကပြောသလိုပဲတီကြီးနေတယ်ဆိုတော့ဘာကြောင့်လဲဆိုတော့ကိလေသာကင်းနေလို့เนาะတီတယ်ဆိုတာလှုပ်လှုပ်ရှားရှားဖြစ်ပါအောင်မလားဖြစ်ပါပါစိတ်လှုပ်လှုပ်ရှားရှားမရှိသလိုကိုယ်လည်းပဲလှုပ်လှုပ်ရှားရှားမရှိတော့ဘူးเนาะကြီးတယ်ဆိုတာကလည်းပဲကိလေသာအနောက်ကျူရီကင်းလို့เนาะကိလေသာအပိအညစ်တွေကင်းလို့ကြီးနေတာဟုတ်လားအဲ့ဒီလိုတီတီကြီးကြီးဖြစ်နေပြီဆိုရင်ဘယ်လိုဆုံးဖြတ်မလဲဆိုတော့ကိလေ
ကျင်းနေပြီလို့เนาะဒါကတော့သူ့အစင်းနဲ့သူရှိတာပေါ့ဆုံးဖြတ်နိုင်မှာဟုတ်လားတီတီကြီးကြီးဖြစ်နေတာနဲ့စက်ဖြီးဖြစ်နေတာတခြားစီပါဟုတ်လားဒါကတက္ကမကြီးတွေเนาะကိုယ်ကိုယ်တိုင်လည်းပဲအလုံးလှုပ်ထားတယ်ဆိုလို့ရှိရင်သဘောပေါက်ပြီးတော့သိမှာเนาะလောကအပြုံမျိုးနဲ့ခုနကပြောသလိုတီကြီးတာနဲ့တူပါမလားတူပါဗျာကြီးလဲကြီးတယ်တီလဲတီတယ်เนาะကြီးုံနေကြီးပြီးတော့မတီးရင်လဲမဟုတ်သေးဘူးပေ
ကိုနေငါပြောတယ်လို့ပဲတရားရပြီကစားမှာတော့သူကကြည်လင်နေတဲ့တဲ့သဘောမျိုးရှိတယ်เนาะဒါလေးတွေကသင်္ကန်းစာယူစရာပေါ့ဟုတ်လားဆိုပါတော့တချို့တရားအထုံနေတဲ့တရားရတယ်လို့ထင်တယ်ကိုရပြီလိုက်တဲ့အချိန်တုန်းကဘလို့ဖြစ်သွားလဲကိုဘာသာကိုပြန်ပြီးတော့ကြည်เนาะထူးမှထူးရင်ထူးပါတယ်ဟုတ်ကဲ့လားမထူးသေးဘူးဆိုရင်တော့မထူးလို့ပေါ့ဟုတ်ကဲ့လား ဟုတ်တာမဟုတ်တာကသူသိမှာလေကိုသိမှာဟုတ်လားကိုဟုတ်ရင်ဟုတ်မှန်ကိုသိတယ်ကိုမဟုတ်ရင်လည်းမဟုတ်မှန်ကိုသိတယ်တတိယဆရာတော်ကြီးပြောတဲ့စကားတွေเนาะပြောလို့တာကတော့အဲ့ဒါလို့ဆွမ်းရဲ့အကျိုးကိုဆင်ကျင်နေဆိုရင်လည်းပဲဝိရိယမပြည့်ဘူးလားဒါကတော့တရားဓမ္မနဲ့ပတ်သက်လို့ပေါ့လောကလုပ်ငန်းတွေမှာလည်းဒီလိုမျိုးတွေအများကြီးရှိပါတယ်ဟုတ်ကဲ့လားဥပမာဆိုတော့လာကစားဆိုရင်လည်းပဲကိုယူထ
ဟုတ်ကဲ့လားအလုံးလောက်ရမယ်ဟောငါတို့တလောက်ရနေတာဒီလိုလုံးမှာပဲရေတာကိုနေလို့မကြိုက်ဘူးအဲ့ဒါလို့တွတ်မိတယ်တွေးမိတယ်ဆိုရင်ဝိရိယအမထုတ်ဖြစ်ဘူးလားအထုတ်ဖြစ်တယ်လို့ပြောတာနော်ဒါဝိရိယဖြစ်ခြင်းရဲ့အကြောင်းလေနော်ဝိရိယပါရမီနဲ့ပတ်သက်လို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဇတ်တော်တွေဟောတဲ့အထက်မှာမဟာဇနကဇတ်တို့မောဒတာဇတ်တို့ ဘုနာပထဇတ်တို့မဟာကပိဇတ်တို့တော်တော်များများရှိပါတယ်เนาะဘုန်းကြီးများဒီနေ့ညမဟာကပိဇတ်ကိုပြောဖို့ရည်ရွယ်ထားပါတယ်။ဒါကြောင့်လဲဆိုတော့သူကခုနကဝိရိယ၃မျိုးလုံးပါလို့ပေါ့เนาะရှင်းအခါတော့ကဘာရဏတိပြီမှာပြမတ္တမင်းကြီးတိုင်းပြီးအုပ်ချုပ်မင်းပြူလုံးလို့နေတယ်အဲ့ဒီအခါမှာမြတ်စွာဘုရားရဲ့အလောင်းသည် တခုသောအကုသို့ကံရဲ့အကျိုးကြောင့်မြောက်မျိုးမှာသွားပြီးတော့မြောက်ဖြစ်တယ်เนาะဘုရားအလောင်းတော်ကြီးပြင်မဲ့ဘာသွားဖြစ်တယ်လဲမြောက်တရိษံသွားပြီးတော့ဖြစ်ရတာเนาะဘာကြောင့်တရိษံဖြစ်ရတယ်လဲလို့မေးမယ်ဆိုရင်တော့အကုသို့ကံကြောင့်ဟုတ်ကဲ့လားဘာကြောင့်ဖြစ်ရတာလဲအကုသို့ကံကြောင့်ဘုရားအလောင်းတော်တွေလည်းအကုသို့ပြုတ်သေးတာပဲเนาะ ဒီနေရာမှာဆရာကြီးဥွှေအောင်ရဲ့သုံးတတ်ချက်ပေါ့သူကတော့မြတ်စွာဘုရားရဲ့အလောင်းတော်တွေအဲ့ဒီလိုအကုသို့ပြုတယ်ဆိုတာကိုကျိုးအတွက်ပြုတာမဟုတ်ဘူးเนาะအများအကျိုးအတွက်ဆောင်ရွက်ရင်းကအကုသို့တွေဖြစ်သွားတာเนาะဥပမာအားဖြင့်မောဒရာဇမ်းများမှာကြည့်ပေါ့เนาะမောဒရာဇမ်းမှာစိတ်တရားတာမပါဘူးလားပါတယ်ဘာကြောင့်စိတ်တရားတာလဲဆိုတော့မတတ်ရင်သူ့တိုင်းသူပြည်သားတွေ ဟုတ်လားဆင်းရဲဒုက္ခရောက်ကုန်တော့မှာတေလဲတေမှာပဲကျွန်နေလဲဖြစ်ကုန်တော့မှာဆိုတော့အများအတွက်တတ်ရပြီဆိုတော့လူတွေပါလေတတ်ချင်တတ်မိမှာပေါ့ဟုတ်လားဒီတော့အဲ့ဒီအကုသို့ကအကျိုးမပေးဘူးလားအကျိုးပေးတာပေါ့နော်တေမိမင်းတို့လည်းကြည့်ပေါ့လေမင်းမဖြစ်ခင်ရှေ့ဘဝတုန်းကတေမိမဖြစ်ခင်ရှေ့ဘဝတုန်းကမင်းဖြစ်ခဲ့တာပဲဟုတ်လားအဲ့ဒီဖြစ်ခဲ့တဲ့ဘဝတုန်းကခုနကပြောသလိုခိုးသားတွ
အများကောင်းအောင်လုပ်တာပဲအများကောင်းအောင်လုပ်ရင်လည်းကိုယ်ကဘာဖြစ်သွားလဲအကုသို့ကိုလွန်ကျူးမိပြီးသားဖြစ်သွားတယ်နော်အဲ့ဒီလွန်ကျူးမိပြီးသားအကုသို့ရှိနေပြီဆိုတော့ဘယ်သွားရောက်တယ်လဲတရိစ္ဆာန်သွားပြီဖြစ်တယ်နော်မြောက်မြို့မှာသွားပြီဖြစ်ဖြစ်တော်လည်းပဲမြတ်စွာဘုရားအလောင်းတော်များရဲ့ထုံးစံကဘယ်မှာပဲဖြစ်ဖြစ်များတို့အပြင်ခေါင်းဆောင်ဖြစ်နေတတ်တယ်ဟုတ်လားဘာဖြစ်လို့ခေါင်းဆ
ကိုကမလောက်ချင်ဘူးဆိုရင်တော့အများကဝိုင်းပြီးတော့ခေါင်းဆောင်မတင်ဘူးလားခေါင်းဆောင်တင်မှာပဲเนาะဘယ်သူမှဆိုကိုအကျိုးဆောင်မဲ့ပုဂ္ဂိုလ်ဆိုရင်ကြိုက်တာပဲဟုတ်ကဲ့လားကိုအကျိုးဆောင်မဲ့ပုဂ္ဂိုလ်မဟုတ်ရင်လားမကြိုက်ပါဘူးเนาะ
aku tu cuci time di mana, tak terdengar ni barang, nak tahu ni dah bukan di mana, hola. Betul ke ber, sebab orang kunci cuci dua, teman ada juga, cuci sama bukan, macam mana? Cuci apa? Orang sama bilai tu, cuci bilu macam naik musuh apa dia jalan, dia macam siapa jalan, hola. Jualu raga, cuci sama bukan, kau sah, tiada. Sebi sah ni resen, sebi lo, tiada apa, macam naik musuh yang, cuci. Jepang itu suka nak naik lah, jauhnya, no? Jauh lah kalau, tiada lawan orang juga. Pecah daim buat ini mah. Amnya ya juga sahun ya suruh pecah daim buat ini mah. Bapa ni le, kaum sahun pecah ni le, no? Aku buat ni, ya orang ni, setahun ni kaum sahun. Kalau turun ni le dia mah, yang mana mah sen anak jahat ni di sana, tapi tiada dia biji sih, no? ที่เดียวเป็นยังไงเก่งกันยึดกันนะมาใครจะใครงานยึดกันก็ได้แต่พยายามลองกับเราไม่ว่ามีสิ่งเลยสุดที่ยังไม่ได้ก็ได้อันนี้ยึดแค่กูจ้างนี่เลยใครงานอดีตเลยแต่เราไม่มาทำเลยอดีตแค่นี้ก็สาบิโรช่วยจ้าซาจ้าพับพี่รู้เลยสุดไม่บิโรไม่ใช่ป้าตัวมาสุดเนาะยาวไปกันเลยพยายามลองเจอเลยลูกไอ้ไอ้แบบใครมาอดีตไม่ใช่อันตุสองยอดตาบ้าไป ตัวเด็กเนี่ยมาหรอกข้าจึงเอาเนี่ยมาเยาว์นี่เลยที่เดิมอ่ะข้าจึงเอาเนี่ยมาไปที่อะไรเดิมมาไปแม่เนาะแม่บีมีเทจุยจ้ามีเยสีแดงเยาว์บาดวาระบ่เยาว์บาดวาระเดียบตีว่าไปเยาว์ทะเลสุดหรอเสียงเป็นยังเยี่ยชูนี่เลยเนี่ยเยาว์เนาะเสียงก็ไม่มีอะไรหรอกเยี่ยชูบีมีเทมาตัวรู้เยี่ยกษาระบ่แต่ตัวเยี่ยกษาบีส่วนมีหน้ากันเลยไปกวนตะกุช้าท่าแต่ดังอะไรก็เล่าไปอะไร ตู้ยี่กระดาษเอาการเลยไปกุนตะกุช้าบีอ่ะพับยี่รู้เลยสุดหรอลูกอันเดรบีเรมีช่องรูงามันรูเวมลานเนาะเอ้ยลูกไปกุนช้าบีจีกระดาษสอดอกามโยบาลาเรนเดียดีกาดีไปกุนเอตัวยาวตาบ่ไปกุนยาวไล่เด็กขาจรอเดียดีตุยเสียงยันตัวเสะปารีมามาดิวเนาะดังอะไรนี่เลยตาบาลเลยดังอะไรเล่มาดิวมุจิมายาตินาบดีเดมิโรตุโรเล่มาดิวเนาะ ถ้าเป็นแม่ตัวกันเนี่ยเป็นยาชีโร่ตัวโร่มาดีอยู่แม่ดีอดีกูโมโซรีตีไหนมาเร่โมโซรีไม่มาสโร่โมโซรีข้อมีเร่ก็จะโมโซรีก็ดีเด่นตัวก็โดนเล่นนะดันเดียดีเว้เนาะเดียดีเว้สโร่เชื่อมยังอ่ะอะไรอดีกูรีบีโร่โมโซกูสาขาเนี่ยฮัลโหลมาเกี่ยวกับสาขาไหนเลยสโร่ตีเช่นตัวยังโมโซตัวอ่อนหมดละเดียดีฮอบโมโซนะ ตัวซาเลยตัวเดนิมาโอ้เนาะโมโซก็ซาบยาไม่ได้ไม่ได้ยุสรอดูโกรธซาจิฮะก่อนเลยด่ายาด่ามีพิการเลยไม่อาจช่วยเนาะเดียดีก็ตลอดเนี่ยสรออาดามมาพิเอวุบซาจิฮะท่านเนี่ยโมโซรีก็มีเลยที่เดียดีเป็นมาชีมาเลยสรอโมโซรีก็มีเนี่ยมาชีไหนมาเลยบ่ท่านเนี่ยอะไรเชื่อไม่ยังหาพ่อเนี่ยเรียบเรียบไปดูสิตาจีเนี่ยมีเนี่ยก็สันเต็ดเนาะ สบายเราเอริเดียเป็นสิ่งเดียวกันอย่างกันก็กลับไปแล้วเดียเป็นออกมาสักครั้งช้าเลยบ่เชิงอะไรเนี่ยเชิงพี่นี่หรอมันจะมาเดียเป็นวัดเดียดีสามเองบ่เอริเราตัวเราอยากมีสักครั้งช้าเนี่ยเราก็มีน้องอยากได้กันเลยเว้ยมันจะยังเราที่เดียดีที่ดูดีสุดว่าเรามาเว้ยตัวก็เลยสร้างเนี่ยแต่น้องสองคนอยู่เนาะเออเราลุยเองนี่เลยใช่ไหมอยากได้กันได้ เดี๋ยวเป็นหมดได้จ้ะแต่ใครงาแต่ใครคู่เราแต่พยายามลองยาวจีก็ตาเลยมาตัวเนี่ยตาเป็นเมลูไม่ยาวหัวเอ็นอามยาเนี่ยเราแต่ถ้าดูว่าไรอ่ะเดี๋ยวเป็นหมดได้บีรอดเดี๋ยวดีสานี่เรื่องจริงสาวนี่กันโน้เรื่องขาจรอเสียงยังกูตันโน้ดิ้งเสียงยังอาดิลุส่วนเลดีรอดีไว้ท่าไรที่ยาวดีแต่ก็มันไม่รู้สิเนี่ยแต่การเลดีรอดีก็เดี๋ยวเป็นบัตรเชลีบีเลนเนี่ยเชิงท่าจาระ ไอ้เราเลี้ยงเนี่ยเชิงทาร์มยันเนี่ยข้าจะร้องยาวดีฮะคนนู้นเจ้าอย่างตรงโลกนี้โหดเยี่ยดีบีโหดบงดีบงเนี่ยวัยยงตรงกับพี่ถ้าผมยันเนี่ยมีสวาพี่อ่ะลองมายาวดีกูลองมาทำมาตั้งนานเลยบ่ถ้าตัวพี่อ่ะลองยังกรุณาเนี่ยก็เท่ากับยาวนี่เรื่องลุ่มยันลุ่มเสียงประตูมาได้ดวงใจมันลุ่มลุ่มตั้งนานละเนาะที่เราดีมยาวดีงับลูกแก่ยามเลยยินยันเนี่ยสิ่งเจนกงเบกอะไรทั้งหลายไม่ใช่หรอกเนาะ ไอ้คนนู้นเลี้ยดีรอดีไว้ท่าเราที่เราเมียเพื่อมาจ้างนี่เลยใครจะใครไม่ทับบอกสิเลยบ่เอร่าเนี่ยพยายามลองหาอันเมียนส่งใครหมดเด็ดไปรอ
ကိုပဲကံအထိရောက်ခုံနေမြညာဆိုတော့မြက်ကလည်းခတ်ချင်းချင်းရှိမှာပေါ့ဖះအလောင်းရဲ့အင်းအားကိုလည်းပဲသာဂရမှာပြတာကတော့ဆင်းပြောင်း၅စီးအားရှိတယ်လို့ဆိုပါတယ်မြက်ဟိုဘက်ကရောက်တဲ့အခါကျတော့ကျိန်ွယ်တွေကိုဆုပ်ကျိန်ွယ်တွေကိုဆုပ်ပြီးတော့ဒီဘက်တစ်ပင်ကိုမိလောက်အောင်ပေါ့အမှန်နဲ့ဆုပ်ပြီးတော့ခါတဲ့ဒုက္ခမှာကြိုးချီးချီးပြီးတော့ဒီဘက်ကိုပြန်ခုံနေနော် ဒီဘက်ကိုပြန်ခုံတဲ့အခါကျတော့ကျိန်ွယ်ကတိုးနေတော့တစ်ပင်အထိမရောက်ဘူးအဲ့ဒီတစ်ပင်ကိုလက်နဲ့ဆွဲရက်တွဲလဲဖြစ်နေတာပေါ့လေတွဲလဲဖြစ်နေတာဆိုတော့လက်ပြန်လှုပ်လို့လည်းမရအောင်เนาะပြန်လှုပ်လိုက်ရင်လည်းကြတော့မှာဟုတ်ကဲ့လားအဲ့တော့ဘုရားအလောင်းကမြောက်တွေကိုပြောတယ်တင်းတို့ငါ့ကိုရိုးသေးမနေချနဲ့တော့ငါရဲ့ကြောကုန်းဘောကနေပြီးတော့ကျိန်ွယ်တန်းအတိုင်းကူးကြเนาะ မြောက်တွေကလည်းကြောက်နေတာဆိုတော့တဘောမီးတကောင်တကောင်မီးတကောင်ဘုရားအလောင်းကြောက်ကုန်းဝင်စင်ဂျင်းတွေကိုဆွဲပြီးเนาะဘုရားအလောင်းမှာတော့လက်နဲ့ဖက်နဲ့သစ်ပင်ကိုတအားဆွဲထားတာဘယ်လောက်ဆင်းရဲမလဲစဉ်းစားကြည့်ဟုတ်လားဒီမြောက်အုပ်ထဲမှာဒေဝတာအလောင်းကလည်းပါလာတယ်သူကမကူနောက်ဆုံးချမ်းတယ်တခြားတခြားမြောက်တွေကူးပြီးတဲ့အခါကျမှအမြင့်ဆုံးတကိုင်းပေါ်တက်ပြီးတော့ဘုရားအလောင်းကြောက်ကုန်းပေါ်က
อะเตก้วยมาตะนาเรเนาะนาบีเมลุเทวดายะบ่มาเปลี่ยนพี่รออตุ่งเปลี่ยนอยู่ยะล่ะซอเนาะมาอยู่โอเคล่ะตะเกลุล่ะซอบ่ารอพะย่าอะลองบ่ฮู้ล่ะตามันปกโกเตียวซอยังบ่เนาะกูโกตะโลยัดเสร็จเลยซอยังพะย่าอะลองก็เล็กโกหลุ่ชะไล่ยังเทวดาอะลองตีมาเวพะย่าอะลองเนี่ยตีมาเวฮู้ล่ะอืมง่ากูตะลองได้เสร็จเนาะตุพะย่าอะลองก็นกัวแล้วตีหลูเวฮู้ล่ะ ဒါပေမဲ့လို့ဘုရားအလောင်းကဒေဝတာရဲ့ပုံမှာအဲ့ဒါလိုမတုံ့ပြန်ဘူးเนาะသီးခန္ဓာဟုတ်ကဲ့လားပါရမီဆိုတာဒါเนาะသီးခန္ဓာရမယ်အလှဲ့ကြရင်လည်းအတိုင်းအစာမရှိသီးခန္ဓာရံသူရဲ့ပါရဲ့လို့တုံ့ပြန်မှုမရှိပါဘူးเนาะတရားတွေမတရားဘူးလို့လည်းမတွက်ဘူးဆိုပါတော့အဲ့ဒါလိုမြောက်တေအားလုံးကုနေတာကိုအောက်ကရှင်ဘုရင်ကြီးကလည်းပဲလာတာတာမှာလာရောက်နေနေမြင်နေရတာပေါ့ဟုတ် တကယ်ထူးဆန်းတဲ့မြောက်ကြီးပဲလူလူချင်းတောင်းမှာတလောက်ကဲတင်နိုင်မှာမဟုတ်ဘူးမြောက်ကြီးကိုကြီးညိုသွားတာပေါ့ဒီတော့ရှင်ဘုရားနာမကယ်ဘူးဆိုရင်ဒီမြောက်ကြီးကဒီလိုပဲတန်လှမ်းကြီးဆွဲနေရမှာဟုတ်လားသူဘာမှမတတ်နိုင်ဘူးလက်ဖြုတ်လိုက်ရင်သေးတော့မှာပေါ့နော်ဒီတော့ရှင်ဘုရားကအဲ့ဒီမြောက်ကြီးကိုမနာမကျင်အောင်လေးတွေဖောင်းနေပေါ်မှာညံနေစင်း ညနေစင်းပြီးတော့မြောက်ကြီးနံရောက်အောင်သွားပြီးတော့မြောက်ကြီးကိုအသာအရာဖြုတ်ချအောက်ကိုရောက်တဲ့အခါစီရီပါးတွေနဲ့နေတက်တောင်ပြုစုတာပေါ့နော်အဲ့ဒါလိုပြုစုပြီးတဲ့အခါကျမှမြောက်ကြီးကိုမေးတယ်အသင်မြောက်မင်းအခုကူးသွားကြတဲ့မြောက်တွေကသင်နဲ့ဘာတော်ကြလို့လဲဘာကြောင့်သင်ဟာမိမိအသက်ကိုဆွန့်လွှတ်ပြီးတော့အဲ့ဒီမြောက်တွေလွတ်အောင်ကယ်တင်ရတာလဲလို့မေးတဲ့အခါကျတော့မြောက်ကြီးက ရှင်မြန်ကိုပြန်ပြောတယ်เนาะပါဠိကာထာတွေနဲ့ပြောတာကတော့ခုနကတာတော့ဒီမှာတစ်ခုကတော့ဓမ္မနာတပိဓမ္မနာတပိမိမင်္ဂကိုမင်္ဂာသည်နာတပိတာမိပူပန်းကြောင့်မှာမဟုတ်တော့ဘူးဘာကြောင့်မပူပန်းတယ်လဲဆိုတော့တဲ့ငါကိုသူတို့ကမင်းမြောက်ထားတယ်မင်းမြောက်ထားတဲ့အတွက်ကြောင့်ငါဟာသူတို့ချမ်းသာအောင်ဆောင်ရွက်ပြီးပြီ เนาะရှင်ဘုရင်ကဘာတော်လဲလို့မေးတဲ့အခါကျတော့သူကဒီမြောက်တွေကအာလုံးသူ့ကိုဘာလောက်ထားတာလဲခေါင်းဆောင်တင်ထားတာเนาะခေါင်းဆောင်တင်ထားတဲ့ရည်ွယ်ချက်ကဒီလိုအန္တရာယ်တွေ့ရင်တို့ကိုကာကွယ်နိုင်မယ်ဆိုတဲ့ရည်ွယ်ချက်နဲ့ဘာလောက်ထားတာလဲခေါင်းဆောင်တင်ထားတာခေါင်းဆောင်တင်ထားတဲ့အတွက်ကြောင့်ခေါင်းမရှောင်ဘဲနဲ့သူ့ရဲ့နောက်လိုက်တွေချမ်းသာအောင်အသက်ပေးပြီးတော့ဘာလောက်လိုက်လဲကာကွ
ตาวันจีตัวเรื่อยๆจะมีอยู่ที่กับอยู่เลยแต่มันนัดเดบิมีงาตียามากูเลยเว้ยมาบูรอบูแต่มันนัดเดบิมีบ้านเราบ้านเราหนองพ่อข้างยามากูเลยเว้ยนัดเดบิมีมาบูบ้านเราเนาะที่กันลูกเชื่อมีนามาพิวยันจุดตั้งนั้นเนี่ยหนองพ่อจะจีจันเลยมาเอาล่ะ ตัวเราอารมณ์นั้นลดวาบีกดตาวันจีตัวไปสุดเอเดลูกหนองพ่อจะจีจันมาเลยเว้ยมาบูบ้าบูเนาะ
Mado me na dabe dadi. Me ngadi mado tiya magulebe na dabe dami. Mabu banobu. Tiya magule tui biro majabu. Nga lo ya me tawongu nga chi on lo bibi. Oke lah. Simbian jibu pionira. No? Tajang tiya male majabu. Nong pue jau ni male. Nga majau babu. Suro simbian jiga. မြောက်ကြီးကိုပေါ့လေဆက်ပြီးတော့ပြောတယ်အသင်မြောက်မင်းဒီလိုဆိုလို့ရှိရင်အသင်ရဲ့အသက်ရှင်မှုကတော့မရှိတော့နိုင်မရှိနိုင်တော့ဘူးเนาะမြောက်ကြီးကသေပေးမယ်လို့သူမကြောက်ပါဘူးအရှင်မင်းကြီးလည်းကျွန်ုပ်ကိုဥပမာပြုပြီးတော့တိုင်းသူပြည်သားတွေကိုအုပ်ချုပ်ပါသူကတရားဟောတာเนาะဟိုထဲမှာတော့သင်္ခါတရား၄ပါးတို့ဘာတို့ပါဠိတာတို့เนาะဒါအချင်းချင်းလိုက်ပါတော့ကျွန်ုပ်ကိုသူပြုပြီးတော့တိုင်းသူပြည်သားတ
ตริษันผิดไปมั้ยลูกฤดีมันลุกနိုင်တယ်လုပ်ငန်းကိုလုပ်တာเนาะတာမန်လူတွေလုပ်နိုင်ပါမလားမလုပ်နိုင်ပါဘူးဒါဘုရားအလောင်းမို့လို့ဟုတ်လားပြောလို့ဒါကတော့မြတ်စွာဘုရားအလောင်းတော်အခုဒီမြောက်ကြီးအားထုတ်တဲ့ပုံစံလေးကိုပြောချင်တာเนาะစပြီးအားထုတ်တဲ့ဝီရိယကဘာလဲအာရဘဝီရိယเนาะဒီမြောက်တွေလွတ်အောင်အားထုတ်မယ်ဆိုပြီးတော့ဟောဘက်ကံကိုကူးလိုက်ခုံလိုက်တာဟာဒါပါလေ อาระบะวิริยะสติมิรอ้าทุฑาเนาะเอ้ดิโลลุอ่องอ้าทุเนี่ยอะแค่แค่เนี่ยไม่ตุ่ยหรอกล่ะอ๋อจูก็ไม่มีอู้สรอกกัดตาเวนอกตะคอเปียงขุบโหเลยไม่ล่วยอู้เนาะไม่ล่วยอู้สรอกดีอะแค่แค่โกเลยเวผิดเตนี้เนี่ยบ่าลุเลยวิริยะอ้าทุฑาเนาะเอ้ดิโลอะแค่แค่โกจ่อล้นอ๋อผิดเตนี้เนี่ยอ้าทุฑาก็ไนกมะวิริยะอ้าทุไล่เตอะด้วยจอง မြောက်အားလုံးဟိုဘက်ကံကိုရောက်မသွားဘူးလားပြီးဆုံးအောင်အားထုတ်နိုင်တာကပရကမဝရိယဘုရားအလောင်းတော်ဝရိယသုံးမျိုးလို့เนาะဒါစိတ်ဓာတ်လက်ကွာတာပေါ့ဟုတ်လားစိတ်ဓာတ်ပြင်းထန်တဲ့ပုဂ္ဂိုလ်တွေကကိုလောက်ရမယ်လောက်ကံကိုပြီးအောင်ကိုပဲလောက်တာစိတ်ဓာတ်မပြင်းထန်တဲ့ပုဂ္ဂိုလ်ကနည်းနည်းအခက်အခဲတွေ့လိုက်ရင်ဘာဖြစ်သွားလဲလက်လျှော့သွားတော့တာနောက်ဆုံးသွားတော့တာဟုတ်လားမြတ်စွာဘုရားအ
Okay, lah. Yo yo adu daga bale. Barami. Miasi nana enga chile sojo kambiro adu daga. Uba barami. Ada goben sun lobiro adu daga. Baramata barami. Aku miaswa pia alom yomi adu daga. Ba barami lezoro. Baramata barami ya on adu da. No? Erilo adu de ne yama lebe. Oh, mimi taben yuda nyango yabo sura yiwe jaka bodhata sariya no bodhata mimi bodhata sariya phaya phipho jinna no da tacho ga myama lwe lwe pyan lai da ha phaya daw tu twa tu lo twa di da be hola bodhata sariya jin ne so no tu twa lo da hoke la amya atwa tattwa ri ko kae chin lo Buddha sura nga lo ma la ma pyan ne tu ma no tabbin yuta nyan go ya bo a thaut da tabbin yuta nyan go ba chaung ya chin da le so ro tabbin yuta nyan ya ma tissa dya go phyan we nai ma hok kae la da chaung buddha tha sariya so ra tu atwa lout da mho bu tabbin yuta nyan go ya bo lout da no a de lo tabbin yuta nyan go ya bo a thaut de nya ma le be nya swa bya dana pyu yin le be Idame danam da bin yudin yana da bezeo hodu. Tila saudi in let aveno. Aku weriyaro binaro baramiru ipchi dan pirai. Idame bonyan da bin yudin yana da bezeo hodu. Pago yi vegetara le. Da bin yudan yango batamazo yi vegetare. Tabalesoro. Bodata seria. Di bodata seria go chinni yen hedebe ne tebe. Nyata ta seria sore suiri nyuri dwele majemula. Aku nyau along ha tu ye sui nyuri be. Nyau along chanda aung jen aga ba seria le. Nyata ta seria. Nyau amyarian maka wau luri ba chanda aung. Lupi de mengu le tu diya maho ula. O lupi de mengu diya horo eri menji gale. Tu daimki gu bian biro diya ne nyi ocho do. Da lo ka lo ma chanda ula. Daga ba seria le. Loka dha sariya, ta loka lo chanda on jen omure.
ဖျားအလောင်းเนาะအဲ့ဒီလိုဝိရိယပါရမီတွေကိုဖြည့်တယ်ဆိုတာကဒီတဘဝတွေလားဆိုတော့မဟုတ်ဘူးဘဝတိုင်းဘဝတိုင်းဖြည့်ရတာเนาะဘုန်းကြီးတို့ပါရမီခံမှာတော့ဝိရိယပါရမီကိုဗာနဲ့ဥပမာပေးလေဆိုတော့ခြင်းသိနဲ့ဝိရိယကိုเนาะခြင်းသိများဟာသွားတဲ့အခါမှာလဲလုံးလာဝိရိယရက်တဲ့အခါမှာလဲလုံးလာဝိရိယတိတ်တဲ့အခါမှာလဲ လုံးလာဝိရိယသူကမေ့မြော်ရောအိတ်တာမဟုတ်ဘူးเนาะတတိနဲ့ဝိရိယနဲ့အိတ်တာဒါကြောင့်နဲ့ပါရမီကိုဖြည့်ခြင်းနဲ့ဆိုရင်လည်းပဲအဲ့ဒီခြင်းတွေကိုဥပမာပြုပြီးတော့ပါရမီဘာလို့ရမလဲဖြည့်ရမယ်တထေဝတ္တံတဗ္ဗဝေပက္ကေရှဝိရိယံတံလံဝိရိယပါရမီတံကန္တဝသံဘောဒိံဘာပုနေတတိပါရမီကမှသူမိရာယသိသုပ္ပံစင်က ဖြစ်ခြင်းရမယ်ပါရမီတွေကြည့်လိုက်တဲ့အခါဝိရိယကိုဒီလိုမြင်တယ်တထေဝထိုခြင်းသိမင်းအတုသာလင်တဗ္ဗဘဝေအလုံးစုံသောဘဝ၌ဝိရိယံဝိရိယကိုဒံလာမြဲစွာပက္ကေရှခံယူစောင့်တည်ပြီးတော့ကျင့်သုံးအားထုတ်ပါလေသူကိုယ်သူပြောတာပေါ့နော်ဝိရိယပါရမီတံခန္ဓာဝါတံဘောဒိံဘာပုနေတတိသူမေတ္တာသူမေတ္တာဝိရိယပါရမီတံဝိရိယပါရမီတို့ခန္ဓာဝါရောက်၍ တံဘောဒိန်တံဘောဒိညာတို့ပါပုနေတတိရောက်လိမ့်မယ်ဝိရိယကိုခိုင်ခိုင်မြဲမြဲအားထုတ်ဘဝတိုင်းဘဝတိုင်းဖြစ်ဝိရိယပါရမီပြည့်ပြီဆိုလို့ရှိရင်လည်းပဲတံဘောဒီလို့ဆိုတဲ့ရည်မှန်းတဲ့တပ္ပညုတညာကြီးကိုရလိမ့်မယ်နော်သူမိတာယတိသူကိုယ်သူအားပေးတာပေါ့ဘုန်းကြီးတို့အခုပါရမီလမ်းကသွားမဲ့ဆိုပါတော့ဘုရားအလောင်းပိစေကဗုဒ္ဓအလောင်းအကတဝက ဘဂရိတဝကမြာရေအလောင်းတွေလည်းပဲအဲ့ဒီလံကသွားမယ်ဆိုရင်ဒီလိုဘာလို့ရမလဲပါရမီတွေကိုဖြည့်ရမယ်เนาะဘဝတိုင်းဘဝတိုင်းဘာလို့ရမှာလဲပါရမီတွေကိုဖြည့်ရပါလိမ့်မယ်เนาะဩဒါတွေကသန္တရာရှိတဲ့ဝိပဿနာလံကသွားမယ်ဆိုရင်တော့ဘာလို့ရမှာလဲသစ္စာကိုသိအောင်အားထုတ်ရမယ်เนาะပါရမီလံကသွားလို့ရှိရင်ပါရမီပြည့်အောင်ဖြည့်ရမယ် วิปัตตนาลังกะตั้วจินเลยส่วนติสสาโกติอ๋ออ้าทุยะบาเลยเมนะคุลงอะตั่วอคากองอขွင့်กองเมเนาะอโจไม่ရှိတဲ့လုပ်ငန်းနဲ့အကျိုးရှိတဲ့အခါအခွင့်ကိုမကုံစေသင့်ဘူးဟုတ်ကဲ့လားအဲ့ဒီလိုအားထုတ်နေတာကိုပင်လဲဘာလို့ခေါ်တယ်လဲဝိရိယပါရမီလို့ခေါ်ပါတယ်သစ္စာ၄ဓာတ်အမြန်မှန်ဖြင့် नई बांगो म्यामाओ प्यू नाइन्या बाजे गों तरी